ိုင်းဝန်ကြီးချုပ်ရလက်ရှင်နာဝက်ကိုအာဏာမတရားသုံးမှုဆွဲချက်နဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဆိုင်ရာတရားရုံးကမေလ9ရက်နေ့ကယာရုကဖယ်ရှားတဲ့အဆုံးဖြတ်ချက်ချမှတ်ခဲ့ပါတယ်။မကြာသေးမီကဖြစ်ပွားခဲ့တဲ့ထိုင်းနိုင်ငံရေးမငြိမ်မသက်မှုတွေမှာရှင်နာဝက်နဲ့ဆက်နွယ်တဲ့အစိုးရတွေကိုယာရုကဖြုတ်ချရမှာအဓိကနေရာကပါဝင်ခဲ့တဲ့အဆိုပါတရားရုံးကရှင်လက်ခါ2011ခုနှစ်မှာထိတ်တန့်လုံခြုံရေးတာဝန်ရှိသူတဦးကိုဌာနရွှေ့ပြောင်းရမှာတရားမဝင်လုံဆောင်ခဲ့တယ်လို့တညီတညွတ်ထဲဆုံးဖြတ်ခဲ့ကြပါတယ်။ဒီအတွက်ရင်လက်ရဲ့ဝင်ကြီးချုပ်ယာရုအစင်အတန်းဟာအဆုံးသတ်ခဲ့ပြီးရင်လက်ကအိဆောက်အစိုးရဝင်ကြီးချုပ်အဖြစ်ဆက်လက်ထမ်းဆောင်ခွင့်မရှိတော့ကြောင်းစီရင်ချက်ကိုချမှတ်ရမှာဦးဆောင်တဲ့တရားသူကြီးချာရွန်အင်တာချန်ကပြောကြားခဲ့ပါတယ်။ထိတ်တန့်လုံခြုံရေးတာဝန်ရှိသူတာဝီကိုဌာနရွှေ့ပြောင်းမှုကိုထောက်ခံတဲ့ဝင်ကြီးအများအပြားဟာလည်းယာရုကဖယ်ရှားခံရမှာဖြစ်တယ်လို့သိရပါဗျ။ရင်လက်ကိုယာရုမှထုတ်ပယ်ခံရပြီးတဲ့နောက်ချက်ချင်းဆိုသလိုထိုင်းအစိုးရကအိမ်ဆောင်အစိုးရဝင်ကြီးချုပ်တဲ့အဖြစ်နေဝတ်တံမြောင်ပေါ်ဆောင်ပိုင်ဆံကိုခန့်အပ်ဖို့သဘောတူခဲ့ကြောင်းဒုတိယဝင်ကြီးချုပ်ဖောင်သက်သက်ကန်ဂျာနာကပြောကြားခဲ့ပါဗျ။